စစ်ဗျူဟာအရာအရေးပါတဲ့စကောင်စီတပ်ရဲ့ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ထဲကရွှေညောင်ပင်ရွာမှာအခြေစိုက်ထားတဲ့ခမရ31တပ်စခန်းကိုတိမ့်ပိုက်လိုက်နိုင်ပြီဖြစ်လို့ဝိုင်းမော်လိုင်စာဗမော်ကားလန်းတကြောကိုထိန်းချုပ်နိုင်ပြီလို့ကချင်လွတ်လပ်ရေးအဖွဲ့ KIU ကပြောပါတယ်အမေရစူးစီတင်ဆက်ပေးထားပါတယ်ဝိုင်းမော်မြို့အထက်မှာရှိပြီးတော့ရွှေညောင်ပင်ရွာမှာအခြေစိုက်ထားတဲ့ခမရ31တပ်စခန်းကို KIA နဲ့ပူးပေါင်းတပ်တွေကမေလ21ရက်နေ့ည8နာရီလောက်မှာအလုံးစုံသိမ်းပိုက်နိုင်ခဲ့ပြီလို့ KIO KIA ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။အဲ့ဒါကြောကတပ်စခန်းကတော့ရွှေညောင်ပင်ကတုန်းကစခန်းကိုမနေ့က8နာရီဝန်းကျင်လောက်မှာအကုန်လုံးအပြည့်အစုံသိမ်းပိုက်လိုက်ပါပြီ။အဲ့ဒါကြောရှိတယ်။နောက်ဟိုလုံစက်ကစခန်းနဲ့ပင်ကကြာပါပြီ။နော်ဦးသာကစီရံတပ်ခန်းနဲ့တင်တာပါကိုတော့ဝိုင်းမောကနဲ့လိုက်စားကလန်ကျိုးမှာတော့ဆက်ကစားတပ်ခန်းကတော့မရှိတော့ဘူးဖြစ်နေတယ်ဝိုင်းမောကနဲ့ပမောအထိပေါ့နော်တားတဲ့ကလန်ပေါ်မှာသူတို့တပ်ခန်းတယ်မရှိတော့ပါအဲ့ဒီတပ်စခန်းဟာမြစ်ကျနားပမောကလန်တကြောကိုလုံခြုံရေးယူထားတဲ့စစ်စေးရေးဂိတ်ဖြစ်တဲ့အပြင်စစ်ရေးအရာဗျူဟာမြောက်စခန်းတစ်ခုလည်းဖြစ်တယ်လို့ဘူမူကြီးနော်ဘူးကဆက်ပြောပါတယ်ဝိုင်းမောမြို့ရဲ့လုံခြုံရေးယူတဲ့စခန်းနဲ့ဖြစ်ပါတယ်No, machina bomo kalan ne lum chung ye yu tha de di great chi bo no di du lu tu ko chi se de ke chi le phit par de di a shit de chan bet ko phit la de ka de kong kong ek ka ne chi tin ma be pi swe lu ya de great khu phit par de so ai great ka ro to ro ye chi de bi ho myaw de great khu tas khan khu phit par de di tong ne ti ka ne wai mo a thi ka ro cha cha khan de lam shi ro wo bu a de pyo ha myaw de khan ka ro a ka tong ne ti chin ang bi be phit par deရွှေညောင်ပင်ခမရ31စခန်းသိမ်းတိုက်ပွဲထဲစစ်ကောင်စီဘက်ကလေကြောင်းပစ်ကူအတွဲလိုက်ဒုံးတွေအပြင်လက်နက်ကြီးပစ်ကူတွေကိုလည်းပြင်းပြင်းထန်ထန်လုခဲ့ကြပါရယ်တိုက်ပွဲတွေကြောင့်ဝိုင်းမော်ကပြည်သူတွေကတော့မြစ်ကျနားဘက်ကိုအလုံးအရင်နဲ့တင်းရှောင်နေကြပါရယ်ခမရ31တပ်စခန်းကို KIA ပူးပေါင်းတပ်တွေကသိမ်းပိုက်လိုက်တဲ့နောက်ပိုင်းစစ်ရေးအခြေအနေကပိုပြီးတော့ပြင်းထန်လာနိုင်တယ်လို့လည်းဒေသခံပြည်သူတွေကဆိုကြပါရယ်ဝိုင်းမော်မြို့နယ်ထဲမှာကြန့်ရှိနေသေးတဲ့စစ်ကောင်စီရဲ့တပ်စခန်း10ခုကျော်ကိုတော့ KIA တပ်ဖွဲ့တွေကမေလ18ရက်နေ့ကနေစတင်တင်ပိုက်ခဲ့ပြီးမေလ21ရက်နေ့ညပိုင်းမှာတော့ခမရ31တပ်ရင်းကိုအပိသက်တင်ပိုက်လိုက်တာပဲဖြစ်ပါတယ်ခမရ31စခန်းကိုပေးလိုက်ရတဲ့နောက်ညတကောင်အချိန်မှာတော့စစ်ကောင်စီတပ်က KIO ဌာနချုပ်ရှိရာလိုင်စာမြို့ကိုလေကြောင်းကနေဘုံကျဲခဲ့ပါတယ်လေကြောင်းတစ်ကိုယ်ကလည်းရှိပါတယ်။နော်ဟိုမပခဘက်ကနဲ့လည်းဒီတွဲလက်ဒုံးချီပေါ့နော်အဲ့ရမျိုးနဲ့လည်းပြစ်တာတွေရှိတယ်။လည်းနဲ့ချင်းနဲ့လမ်းပြစ်တာတွေလည်းရှိတယ်။ကချင်ပြည်နယ်တဲကဝိုင်းမော်ဗမော်မိုးမောက်မန်စီမြို့နယ်တွေမှာကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားစစ်ရေးတင်းမာမှုတွေနဲ့အတူတိုက်ပွဲတွေကလည်းပြင်းထန်စွာဆက်ပြီးတော့ဖြစ်ပွားနေတယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါရယ်ကချင်ပြည်နယ်ဘက်ကတိုက်ပွဲတွေနဲ့ပတ်သက်ပြီးဒီနေ့အချိန်ထိစစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်ပြောဆိုထားတာမျိုးမရှိသေးပါဘူးရှင်